ရုပ်လိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးကြားမှချမ်းသာကံကောင်းကြပါသည်။ဒီဇင်ဘာလရောက်လာသလိုဒီဂျူဝင်ဂျူထွက်တရားလည်းဒီနိုဝင်ဘာဒီဇင်ဘာမှာတော်တော်လေးလှုပ်လှုပ်ခတ်ခတ်ရှိပါတယ်။အသုဂျူတွေနတ်ခတ်တွေအပြောင်းလဲနေတူဆန္ဒရာသီဘွားတွေကံတရားအကောင်းအဆုများကိုပြောပြပြီးမှဖြစ်ပါတယ်။တူရာသီဘွားတွေဆိုတာစက်တင်ဘာ23မှအောက်တိုဘာ23ကြာမှာမွေးဖွားတဲ့လူတွေပဲဖြစ်တယ်။ဒီရာဒီဘွားတွေကယခုကာလမှာလှုပ်လှုပ်ရှားရှားတွားတွားလာလာခရီးများသောကာလလို့ခေါ်တယ်။အိမ်ထဲကအိမ်ပြင်ကိုအမြဲတမ်းရောက်နေမယ်တွားနေမယ်။အိတ်ချိန်လောက်ပဲအိမ်မှာရှိမယ်။ခရီးတို့ခရီးရှိတွေတွားပြစ်မယ်။နိုင်ငံခြားခရီးတွေအောင်ပြင်မယ်။အ ਨੇ စုံပြည်တွင်းခရီးတော့တွားပြစ်လိမ့်မယ်။အဖွဲ့အဖော်ပါပါလိမ့်မယ်။မြောင်မားထားတဲ့ပညာသင်တန်းစာမှုပဲအောင်မယ်နာမည်ဂုဏ်သိက္ခာအောင်မယ်မိမိဆန္ဒရှိသမျှလှုပ်လှုပ်ကြိုင်လို့အောင်မြင်တဲ့အချိန်ရှယ်ယာစတုလုပ်ငန်းတွေလည်းလုပ်ရလိမ့်မယ်အဖွဲ့လိုက်လုပ်ရတာတွေပွဲစားလုပ်ရတာတွေအိုးတိအိမ်တိနယ်မြေတိပိုက်ဆိုင်ရရှိရောက်သွားတာတွေဖြစ်ပေါ်မှုရှိတယ်ရှယ်ယာလုပ်တဲ့နေရာမှာငွေရင်းများတဲ့လူကအမျက်နဲ့ပြီးငွေရင်းနဲ့တဲ့လူကအမျက်များတာကိုတွေ့ရတယ်ဒါကြောင့်ကယူဆိုင်လုတ်ဖို့တော့လိုလိမ့်မယ်တခုရှိတာကအခုဒီရက်တတဘတ်မှာခရီးများတလောက်ပင်မန်းတလောက်ငွေကုန်မဲ့စိတ်ပင်မန်းမဲ့လူပင်မန်းမဲ့ကိုယ့်အတွက်တိတ်ပြီးဟိုအကျိုးမြတ်မရှိသေးဘူးနောက်အနာဂတ်အတွက်လုံနေတယ်လို့မှတ်ပါနောက်အနာဂတ်မှာတော့အကျိုးမြတ်တွေအများကြီးရလာလိမ့်မယ်နှလုံးသားအိမ်တော်ကြီးဒီအချိန်မှာအတူရှိရင်တော့တဏှာကြီးခွဲနေရမယ်မရှိဘူးများတယ်တယောက်နဲ့တယောက်နားလည်းမူယူပြီးပါကြားမကြီးကအေးဆေးပါပဲအရာရာကောင်းမှုအကွက်တွေအဆင်းတွေထောင်လိုက်တွေမြင်းတွေမြင်းပြိုင်တွေအပွင့်တွေတောက်တောက်ပြောင်ပြောင်တွေဝတ်ပါဘဲသွားသွားဘဲလာလာရေမွေးဆွတ်သွားပါလက်ဖက်ထည့်သွားပါအမျိုးသမီးလေးတွေဥကောင်းသပင်ပခုံးလက်နှစ်ဖက်ရေမွေးဆွတ်အမျိုးသားတွေဘဲသွားသွားဘဲလာလာမိမိရဲ့အိတ်ထဲမှာကော်ပီမဲ့လဖက်ထုတ်တခုထက်တော့ပါစိတ်ရမယ့်ပရိယဒီကာလမှာတုကတော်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 နဲ့ပရိဆေဘစိတ်ပါနေ့တိုင်းနေ့တိုင်းအိမ်ရာဖျားမှာပန်းသုံးမျိုးအကျော်သုံးမျိုးအသီးသုံးမျိုးရအောင်ရှာပြီးလှူပါငွေကြေးတွေမြောင်များစွာဝင်လာတာတွေ့ရပါလိမ့်မယ်ထီထိုးခြင်းနဲ့ဆိုရင်တော့6တက်ကူအတွဲကိုပတ်လည်ထိုးပါဒီကြားထဲမှာမဖြစ်မနေငွေရမှဖြစ်မယ်ဆိုရင်ပိန်တဲ့သည်အလုံးလိုက်ရှာခွဲစိတ်ပြီးတော့အမဲ့ဆိုလဲအဲ့ဒီအသီးတွေကိုဖျားဆွတော့ကတ်တာပဝင်းကျင်ကျွေးတာလို့အမဲ့မဟုတ်ဘဲနဲ့အစိမ့်ဆိုလဲချက်ပြုတ်ပြီးတော့ပဇွန်တို့ဘာလို့ညာတို့ကြက်သားတို့နဲ့ရောပြီးပိန်တဲ့ဒီဟင်းချက်ပြီးပဝင်းကျင်ဝေပြီးပါအဲ့တပတ်အတွင်းထီပေါက်တာတွေငွေဝင်တာတွေတွေ့ရပါလိမ့်မယ်ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်ချင်းပြည်ပါပေးတတ်ကြီးအားလုံးဖေးခတ်တဲ့ရခတ်တဲ့များကင်းငိမ့်ပြီးကျမ်းမာချမ်းသာမင်္ဂလာပေါင်းတဲ့ပြည့်စုံသောဒီဇင်ဘာလဖြစ်ပါစေ။